ဒီဝတ်ချံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့ဒီမဟုတ်ပါနဲ့သဘာဝတိထွိနဲ့ဝတ်ချံပြောက်စေဆယ်လီစလစ်အက်ဆစ်တိုပါဝင်နဲ့မာဆီရီရဲ့အက်သနစ်ကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ချံနေလုံးဝမရှိတော့ပဲโอเคသွားပြီလေမာဆီရီ2008မဲလိုဒီဝအဆိုပြိုင်ပွဲကတဆင့်ဂီတလမ်းကြောင်းပေါ်ရှောက်လန်းရင်တချင်းတွေဆိုဖြစ်နေတဲ့အဆိုတော်မီးနိုကပြိုင်ပွဲလိုနာမည်ပေးထားတဲ့သူ့ရဲ့ဒုတိယမြောက်အယ်ဘမ်ကိုမေလ24ရက်နေ့မှာမိတ်ဆက်လိုက်ပါတယ်။ပြိုင်ပွဲဆိုတဲ့အော်ဒီယိုအယ်ဘမ်ထဲမှာတော့တေးရီစောပီပီမီမီကဲကောင်းကောင်းဝေကြီးစီတူမင်းရှိုင်းဝီယန်စောထက်နိုင်စိုးနဲ့မိုးဆက်လေးတို့ကရေးဆက်ပေးထားတဲ့တချင